မိုက်ဆော့ပစ်တယ်လုံးမင်္ဂလာပါကျွန်တော်တို့ပြည်သက်တွေစောင့်မျှော်နေတဲ့ Champion League Quarter Final ပွဲစဉ်တွေကတော့ပြန်လည်ရောက်ရှိလာခဲ့ပြီလည်းဖြစ်ပါတယ်။ Avila 10ရက်နေ့ကျွန်တော်တို့မနက်တနာရီခွဲအချိန်မှာတော့စတင်ရှင်ပြိုင်သွားမှာဖြစ်ပြီးတော့ Real Madrid နဲ့ Bayern Munich အသင်း Arsenal နဲ့ Sporting Lisbon အသင်းတို့ရဲ့ရှင်ပြိုင်မဲ့ပွဲစဉ်တွေအကြောင်းကိုပြောပြပေးခြင်းပါတယ်။ပထမဆုံးအနေနဲ့ Real နဲ့ Bayern Munich အသင်းတို့ရဲ့အကြောင်းပြောပြပေးခြင်းနဲ့ဥရောပထိပ်သီးနှစ်သင်းထိပ်တိုက်တွေ့ဆုံတဲ့ပွဲစဉ်ဖြစ်တာကြောင့်ဒီပွဲစဉ်ကတော့တော်တော်လေးကိုကြည်ကောင်းမဲ့ပွဲစဉ်ဖြစ်လာမှာတော့တေးကြပါတယ်။ပြီးခဲ့တဲ့16သင်းအဆင့်မှာ Real Madrid အသင်းက Man City အသင်းကိုနှစ်ကြော်ပေါင်းရလက်9-2ဆိုတဲ့ရလက်နဲ့အနိုင်ရရှိပြီးတော့ Quarter Final ကိုတက်လန်းလာတာလည်းဖြစ်ပါတယ်။အဲ့လိုပဲကျွန်တော်တို့ Bayern Munich အသင်းကလည်းအတလန်နာအသင်းကိုနှစ်ကြော်ပေါင်းရလက်10-2ဆိုတဲ့ရလက်နဲ့အနိုင်ရရှိအောင်စွမ်းဆောင်ထားနိုင်ပြီးတော့နောက်တစ်ဆင့်ကိုတက်လန်းခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးကစားထားတဲ့ League ပွဲတွေကိုကြည့်မယ်ဆိုရင် Real အသင်းက Maroc အသင်းကို2-2နဲ့ရေးနှိပ်ထားတယ်။ Bayern Munich အသင်းကတော့နောက်ကျသွင်းဂိုးတွေနဲ့ Freiburg အသင်းကို3-2နဲ့အနိုင်ရရှိအောင်စွမ်းဆောင်ထားနိုင်တာပါ။ Real အသင်းကတော့ကျွန်တော်လာလီဂါမှာဘာစီလိုနာအသင်းရဲ့အမှတ်ဖြတ်ခြင်းကိုခံထားရတာကြောင့် Champion League ပြိုင်ပွဲကိုအာရုံစိုက်ရမယ့်အခြေအနေမျိုးမှာရှိနေရလဲဖြစ်ပါတယ်။ Bayern Munich အသင်းကတော့ကျွန်တော်တို့ရဲ့ League မှာလည်းဦးဆောင်ထားနိုင်ပြီးတော့ Champion League ကိုလည်းအားစိုက်ဖို့အတွက်ပြင်ဆင်နေရလဲဖြစ်ပါတယ်။ဒီပွဲမှာကျွန်တော်တို့ Real အသင်းရဲ့ Vinicius နဲ့ Bale, Bayern Munich အသင်းရဲ့ Olise နဲ့ Diaz တို့ရဲ့အားပြိုင်မှုတွေကိုကျွန်တော်တို့စိတ်ဝင်စားစောင့်ကြည့်သွားမယ်ပွဲစဉ်လည်းဖြစ်လာမှာပါ။ဒီနေ့သင်းနောက်ဆုံးတွေ့ဆုံမှု14ချိန်မှာ Real Madrid အသင်းက10ချိန်ထိအနိုင်ရထားပြီးတော့ Bayern Munich အသင်းက3ချိန်နိုင်ရထားတယ်။3ချိန်ကတော့တရေရလက်ထွက်ပေါ်ထားတာပါ။နောက်ဆုံးတွေ့ဆုံတာတွေ2023-24ရာသီ Champion League Semi Final မှာတော့ကျွန်တော်တို့ Real Madrid အသင်းကနှစ်ကြော်ပေါင်းရလက်4-3နဲ့အနိုင်ရခဲ့ပြီးတော့ဗိုလ်လူပွဲကိုတက်လန်းထားနိုင်တာလည်းဖြစ်တယ်။ဒီပွဲကိုခံမှန်းရမယ်ဆိုရင်လို့ရှိရင် Real အသင်းကတော့ဒီပထမအကြော့ကိုအနိုင်ရရှိအောင်စွမ်းဆောင်သွားနိုင်မယ်လို့တော့ထင်မြင်မိပါတယ်။နောက်တစ်ပွဲကတော့ကျွန်တော်တို့ Sporting Lisbon နဲ့ Arsenal အသင်းတို့ရဲ့ပွဲစဉ်ကိုပြောပြပေးခြင်းနဲ့ Arsenal အသင်းရဲ့တိုက်စစ်ကစားသမား Yogres ကတော့ဒီပွဲကတော့သူ့ရဲ့အသင်းဟောင်းရဲ့အိမ်ကွင်းမှာပြိုင်ဘက်အဖြစ်တွားရောက်ရှင်ပြိုင်ကစားရမယ့်ပွဲစဉ်လည်းဖြစ်လာမှာပါ။ပြီးခဲ့တဲ့16သင်းအဆင့်ပွဲတွေကိုပြန်သွားရမယ်ဆိုလို့ရှိရင် Sporting Lisbon အသင်းကဘိုဒိုအသင်းကိုပထမကြော့မှာ3ဂိုးပြတ်နဲ့အရေးနှိပ်ခဲ့တာကြောင့်နောက်တစ်ဆင့်တက်လန်းသွားနိုင်ဖို့မျှော်လင့်ချက်ကတော့နေပါသွားခဲ့ပြီဆိုပြီးတော့ထင်မြင်ခဲ့ကြတာလည်းဖြစ်ပါတယ်။ဒါပေမဲ့ဒုတိယကြော့ပွဲစဉ်မှာပဲ Sporting Lisbon အသင်းက9ဂိုးမရှိနဲ့အနိုင်ရလက်ရရှိအောင်စွမ်းဆောင်ထားပြီးတော့ Quarter Final ကိုတက်လန်းလာခဲ့တာလည်းဖြစ်ပါတယ်။ Arsenal အသင်းကတော့Leverkusen အသင်းကိုနှစ်ကြော်ပေါင်းရလက်3-2နဲ့အနိုင်ရရှိပြီးတော့ Quarter Final ကိုတက်လန်းထားနိုင်ခဲ့တာပါဒီနေ့နောက်ဆုံးကစားထားတဲ့ပြည်တွင်းပွဲတွေကိုပြောပြပေးခြင်းနဲ့ Sporting အသင်းကိုကြည့်ရမယ်ဆိုရင် Santa Clara အသင်းကို4-2နဲ့အနိုင်ရရှိထားပြီးတော့ Arsenal အသင်းကတော့ Southampton အသင်းကို2-2နဲ့အရေးနှိပ်ခဲ့ပြီးတော့ FA ဖလားကနေထွက်ခွာထားရတာလည်းဖြစ်ပါတယ်။ဒါ့အပြင်ကျွန်တော်တို့ Arsenal အသင်းကပြီးခဲ့တဲ့ Carabao ဖလားဘိုလူပွဲမှာလည်း Man City အသင်းကိုရှုံးနိမ့်ခဲ့ပြီးတဲ့နောက်ဆုံးကစားထားတဲ့နှစ်ပွဲဆက်ရှုံးနိမ့်ပြီးတော့ဖလားနှလုံးကိုလက်လွတ်ထားရတဲ့အခြေအနေမျိုးလည်းဖြစ်ပါတယ်။ Sporting ကတော့ကျွန်တော်တို့ Portuguese အမှတ်ပေးဖလားကိုရယူနိုင်မှုအဆင့်1နေရာကနေ PR တောက်လျှောက်ပေးထားနိုင်ပြီးတော့ Champion League မှာလည်းရလက်ကောင်းရယူထားနိုင်မှုမျှော်လင့်နေရလည်းဖြစ်တယ်။ Arsenal အသင်းကတော့ Premier League နဲ့ Champion League ဖလားနှစ်ခုစလုံးကိုရယူနိုင်မှုအတွက်ပြစ်မှတ်ထားနေရလည်းဖြစ်ပါတယ်။ Sporting အသင်းတို့ကတော့လက်ရှိချိန်မှာအကောင်းဆုံးပုံစံတစ်ခုရရှိနေပြီးတော့ Arsenal အသင်းကတော့နှစ်ပွဲဆက်အရှုံးနဲ့ PR တွေကိုရင်ဆိုင်နေရချိန်လည်းဖြစ်ပါတယ်။ဒီနေ့သင်းနောက်ဆုံးတွေ့ဆုံထားတဲ့9ချိန်မှာ Arsenal အသင်းက2ချိန်နိုင်ရထားတယ်။တရေရလက်က3ချိန်ထွက်ပေါ်ထားပြီးတော့ Sporting Lisbon အသင်းကတော့တစ်ချိန်မှအနိုင်ရရှိထားခြင်းတော့မရှိပါဘူး။ကျွန်တော်ပြီးခဲ့တဲ့ရာသီ Champion League ပြိုင်ပွဲအုပ်စုမှာတော့တွေ့ဆုံထားခဲ့ပြီးတော့ Arsenal အသင်းကအဝေးကွင်းမှာ9-2ဆိုတဲ့ဂိုးပြတ်ရလက်နဲ့အနိုင်ရရှိအောင်စွမ်းဆောင်ထားနိုင်တာပါ။ဒါပေမဲ့အခုပွဲစဉ်မှာတော့မိနစ်ကလိုမျိုးဂိုးပြတ်နိုင်ပွဲရရှိဖို့အတွက်ကတော့လွယ်ကူနေမှာတော့မဟုတ်ဘူး။ဒီပွဲကိုတရေရလက်ထွက်ပေါ်လာမယ်လို့တော့ခံမှန်းထားပါတယ်။ပြည်သက်အနေနဲ့ရောဘယ်လိုမြင်လဲဆိုတော့comment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။